ပရိသတ်တွေအနေနဲ့သူတို့စကြာ fast break တွေကဧည့်သည်ရောက်နေတာတွေ့ရမှာ။ဒါ fast break မှာပြီးတော့တရင်ကြောင်းကပြောတော့မှာမဟုတ်ပဲနဲ့မကြခင်မှာကျွန်မပြုလုပ်မဲ့အကြောင်းပွဲခန္ဓာတစ်ခုနဲ့ပတ်သက်ပြီးတော့ပရိသတ်တွေအတွက်အသေးစိတ်ပြောပြပေးဖို့အတွက် special guest ကိုဖိတ်ခေါ်ထားတာဖြစ်ပါတယ်ရှင့်။ဟုတ်ကဲ့ပါ။ဒီနေ့ရဲ့ခေါင်းစဉ်လေးကိုတစ်ချက်ပြောရမယ်ဆိုလို့ရှင်တော့မိသားစုရဲ့ဖြစ်စမှာဆွေးနွေးပေးသွားမဲ့ခေါင်းစဉ်ကခလီးငယ်တွေမှာဖြစ်တဲ့လက်ချက်တော့ပါဇက်ယောဂါဆိုတဲ့အကြောင်းကဆွေးနွေးပေးသွားမှာပါ။ဒါကတော့ first break မှာတော့မဟုတ်ဘူးပေါ့နော်။နောက်ထပ် break မှာတော့စပြီးဆွေးနွေးပေးသွားမှာဖြစ်ပါတယ်။အခု break ကကြတော့ပရိသတ်တွေအားလုံးအတွက်အထူးအသည်ဖိတ်ခေါ်ထားတာပါ။အနည်းငယ်လူငယ်တွေထားတဲ့မှာပွဲခန်းသားတွေလုပ်တဲ့ ETM ပွဲတွေလုပ်တဲ့ပြီးတော့ Watersonic ဆိုလို့ရှိရင်ညီမနိုင်ငံကိုဒါ franchise ယူပြီးတော့လုပ်နေတာဟိုပြောမယ်ဆိုလို့ရှိရင်တော့တစ်ဖြည်းဖြည်းနဲ့တစ်နှစ်ပြီးတစ်နှစ်ဖြစ်လာတယ်လို့ပြောလို့ရတယ်ပေါ့နော်။အခုဆိုလို့ရှိရင်လည်း Watersonic အတွက်ရင်ခုန်နေတဲ့ပရိသတ်တွေရှိတယ်။သွားဖို့ပြင်နေကြတဲ့သူတွေလည်းအများကြီးရှိတယ်ဆိုတော့ဒီကြောင်းနဲ့ပတ်သက်ပြီးတော့မှဆွေးနွေးပေးဖို့အတွက် special guest ကိုဖိတ်ခေါ်ထားတာဖြစ်ပါတယ်ရှင့်။ဟုတ်ကဲ့ပါ။ကိုမင်္ဂလာပါရှင်။ဟုတ်ကဲ့ပါ။ကျွန်တော်တခါတော့ကလည်းဒါတွေ့ခဲ့တယ်เนาะ။ဟုတ်ကဲ့။ဒီဘွဲမှာဆိုရတယ်အားလုံးလဲဒါစောင့်မျှော်ပြီးရင်ခုန်ခဲ့ရတဲ့ဘွဲလို့တော့ပြောလို့ရပါတယ်။အဲ့တော့ဒီခုဒီတစ်ခေါက်ဒီနောက်တစ်ဘွဲပေါ့เนาะ။နောက်တစ်ဘွဲမှာဆိုရင်လဲဒါပရိသတ်တွေအနေနဲ့ဆိုရင်လဲတော်တော်များများဒီ Facebook စာမျက်နှာတွေမှာဆိုလဲအားလုံးလဲသိရှိနေပြီးသားဖြစ်မှာပါ။အခုဆိုရင်ဘာပဲပြောပြောဒါအရန်လဲနီးကပ်လာပြီဆိုတော့ဒီလက်တလုံးမှာဆိုရင်ဒီဘွဲကြီးကဘယ်လိုမျိုးပုံစံကျင်းပသွားမလဲ။ဒါလို့လဲကြိုပြီးတော့ရင်ခုန်လို့ရအောင်ပေါ့။ဒါကြိုပြီးတော့ဖိတ်ခေါ်လိုက်တာပဲဖြစ်ပါရှင့်။ဟုတ်ကဲ့ပါ။အဲ့တော့ဒီနေ့မှာမျှော်ပြတာပေါ့အတွက်ဆွေးနွေးဖို့အတွက်ဖိတ်ခေါ်ထားတာဆိုလို့ရှိရင်တော့ဒါ Black Jet Entertainment ရဲ့ Creative Director ဒါတာဝန်ရှိရတဲ့သူပေါ့နော် Wilson အကို Wilson ဖြစ်ပါတယ်မင်္ဂလာပါနော်ဟုတ်ကဲ့ပါအဲ့တော့ပြောစရာရှိသေးတယ်မိမေတို့အဲဟုတ်တယ်ပြောစရာရှိသေးတယ်ဒါပါလဲဆိုတော့ဦးတို့အခုစီစဉ်မှာပေါ့နော် Water Sonic အကြောင်းမဆွေးနွေးခင်ပေါ့နော်ပရိသတ်တွေအားလုံးအတွက် Customer ဖောက်ပေးမယ့်စီစဉ်ဖြစ်ပါတယ်ပြီးတော့အခုကိုရန်ကလည်းပရိသတ်တွေ Customer ဖောက်ပေးနေတယ်ဆိုတော့ဒီကြောင်းအားလေးကိုအရင်ဦးဆုံးပြောချင်တာပေါ့နော်အဓိကအခုစီစဉ်တင်ဆက်နေတဲ့အတော်အတွင်းမှာဦးတို့ရဲ့ဒီ TV set screen ကိုနောက်ခံထားပေါ့နော်ခက်တဲ့ပြုံမီစီစဉ်နောက်ခံထားပြီးတော့ selfie ဆွဲရမှာပါပြီးတော့လို့ရှိရင်အခုပြောနေတဲ့ဒီ post ကဦးတို့ Facebook page မှာတင်ထားပါတယ်ခက်တဲ့ပြုံမီရဲ့ Facebook page မှာပေါ့နော်တင်ထားတဲ့ post အောက်မှာ comment လေးလာမှန်းရမှာဖြစ်ပါတယ် first break အတွင်းမှာမှန်းရမှာဖြစ်ပါတယ်အဲ့ဒီပုံလေးတွေရမှာမဲဖောက်ပေးမှာဖြစ်ပါတယ်ကန်ထူးရှင်ကတော့3ဦးပေါ့နော်အဲတဦးလင်း2ဆောင်းလုံးနဲ့မဲဖောက်ပေးသွားမှာဆိုတော့အခုပဲ selfie ရိုက်ပြီးတော့ comment လေးနဲ့တော့တင်ပေးပါလို့ပြောချင်ပါတယ်ရှင့်ဟုတ်ကဲ့ပါအဲ့တော့ကိုရဲ့အဖော်လဲခေါ်လို့ရတယ်ဟုတ်တယ်နောက်တစ်ယောက်ဆိုတော့နော်နှစ်ယောက်ဆိုတော့ဒါကန်ထူးမဲ့အခွင့်ရေးပါပဲအခုချက်ချင်းမဲ့ဒါ selfie ဆွဲလို့ရတယ်နော်ကန်ထူးရှင်က3ဦးပါနော်ဟုတ်ပါရှင့်ကဲဟုတ်ပါပြီအဲ့တော့အသိဉာဏ်နဲ့အကြောင်းလေးစောင့်ပေးလိုက်အောင်ပြီးတော့အခုဒါပွဲရလဲရှိနေရဆိုတာသိတယ်အရင်လဲနီးကပ်နေပြီဆိုတာသိတယ်အဲ့တော့ဘယ်နေရာဘယ်အချိန်မှာဘယ်လိုလောက်သွားမယ်ဆိုတာကိုအရင်ဆုံးပြောပြပါအောင်ကိုဟုတ်ကဲ့ကျွန်တော်တို့ဒီ Watersonic မြန်မာကကျွန်တော်တို့ရဲ့ second year ပေါ့ဒီတစ်ခေါက်ကကျွန်တော်တို့ဒီ Saturday the one to take my part run လုပ်ပါပါဟုတ်ကဲ့ပါအော်အဲ့ဆိုလာမယ့်စင်လေးပေါ့နော်ဟုတ်လာမယ့်စင်လေးပါဟုတ်ကဲ့ပါအဲ့ဆိုပိတ်ရက်နဲ့ကွက်တီပဲပေါ့နော်ကဲလို့ရတာပေါ့နော်စင်လေးဆိုတော့အဲ့တော့နေရာလည်းတည်သွားပြီဆိုတော့အမြဲတမ်းဒါ main နေကြတိုင်းပဲပေါ့နော်အစီအစဉ်တွေကတော့ဒါအကုန်လုံးလည်းတည်ချင်နေမယ်လို့ထင်ပါတယ်အဲ့ဒီထဲမှာထူးထူးခြားအနေနဲ့ရောဘလို့အစီအစဉ်လေးတွေထည့်သွင်းသွားအောင်လဲဆိုတာလည်းတည်ချင်ပါသေးရှင်ဟုတ်ကဲ့ကျွန်တော်တို့ဒီ water sounding မြန်မာကကျွန်တော်တို့ဒုတိယတင်းရံဆိုပြီးတော့တင်စားတာပေါ့ဘာလို့ဆိုပွဲထဲမှာလဲကျွန်တော်တို့ကဒီ war ကြီးကိုလဲတကွင်းလုံးကိုဖြန်ထားမှာပေါ့VIP နဲ့ VVIP ရော drive zone ပေါ့ပြောရရင်ဒါပေမဲ့ကြီးရဲ့အောက်ထဲမှာတော့လုံးဝwater system နဲ့အပြည့်ထည့်ရတယ်တော် paper bag လေအရှိရောအနောက်ရောဘေးရောအမရှိတစ်ချိန်လုံးဖြန်နေမှာပါပြီးတော့ဒီ EDM music နဲ့ပေါ့ဟုတ်တယ်နော်ဟို EDM music တွေနဲ့ခုံပေါက်ပြီးကနေခါမှာရေစွားတဲ့တကယ်တော့လိုတယ်တကြံလိုမျိုးရတာရတနေ့ကဟိုပွဲချင်းမတဲ့အစီအစဉ်တစ်လျှောက်လုံးကဲသွားလို့ရတယ်မမောဘူးဆိုရယ်ပုံစံလေးဖြစ်သွားတာပေါ့နော်နောက်တစ်ခုကဒီမှာလာပြီးဖြော်ပြမဲ့သူတွေကိုလည်းပရိသတ်တွေရင်ခုန်နေကြရတယ်ပေါ့နော်သူတွေပါမှာလဲ DJ တွေကသူတွေဖိတ်ထားတာလဲဘယ်လိုမျိုးအစီအစဉ်တွေထည့်သွင်းသွားမှုရှိလဲဒါလေးလည်းပြောပြပေးပါဦးဟုတ်ကဲ့ကျွန်တော်တို့အခုဒီ international DJ 6ခေါ်တာပါတယ် headliner ကတော့ D-Block and Estefan နဲ့ Anger Fist ဆိုတာသူကတော့ဒီ hard style ဖဲရောက်ပေါ့သူတို့ music ကအမျောလေးမဟုတ်ပဲနဲ့လုံးဝအကြမ်းပဲမှန်တယ်ဟုတ်တယ်ဟုတ်ကဲ့အပြီးတော့ကျင်တဲ့ artist တွေကဒီကျွန်တော် sick individuals ရှိပါတယ်ပြီးရင် yeast fee ရှိပါတယ်ပြီး third party ရှိပါတယ်အပြီးရင် heart style နောက်တစ်ယောက်ကကျွန်တော်တို့ sub zero project ဆိုတာသူတို့ကကောင်းလေးပေါ့ပြောရရင်ဒါမှကောင်းလေးတွေထဲမှာဒီသူတို့အသက်ရွယ်နဲ့မလိုက်အောင်သူတို့ကအမြဲလိုက်တိုးတက်နေရပေါ့ကျွန်တော်တို့အောင်မြင်တာပေါ့အမှအဲ့ဆိုတော့သူတို့ကိုလည်းခေါ်ရပါတယ်ဟုတ်ကဲ့ဖြောပြမှုတွေကတော့အများကြီးပဲတွေ့ရတာပါဗောနော်ဟုတ်တယ်အဲ့တော့ဒီယဉ်ကျေးမှုတွေမစိမ့်တဲ့လူငယ်တွေနော်ပရဒီပွဲတွေမှာအများအနေနဲ့ဒါပါဝင်ပြီးတော့ပြောနေကြအာသူတွေကတော့ဒီအကြောင်းရောအကုန်လုံးတည်ပြီးသားပါမဲ့ဂျီဂျီကိုလည်းဒါတိလိုက်ပြီဆိုလို့ရှိရင်လာဖို့အတွက်သူအစင်သင်းဖြစ်နေကြတယ်သူဆိုတော်တော်များ ready တောင်ဖြစ်နေကြလို့ထင်ပါတယ်။အဲ့တော့ဒီပွဲကိုကြည့်ဖို့အတွက်အခုဟိုဒါအစောကြီးကတည်ပြီးတော့အစင်သင်းဖြစ်နေကြတယ်သူလည်းရှိမယ်။အခုမျိုးတို့အစီအစဉ်ကိုကြည့်ပြီးတော့မဟာကြည့်ကျင်နေဆိုပြီးဖြစ်သွားတဲ့သူတွေအတွက်ကိုလက်မှတ်နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးဝယ်လို့ရလဲဈေးနှုန်းနေတာကိုလည်းပြောပြပါဦး။ဟုတ်ကဲ့ကျွန်တော်တို့အခုလက်မှတ်ကတော့ဒီနောက်ဆုံး
price ရောက်နေပေါ့ဒီစနေနေ့ပဲပွဲရောက်ပြီဆိုတော့ general access ticket ဒီ GA ticket ဆိုရင်ကျွန်တော်တို့3000ခွဲရောက်ပါတယ်အခုပြီးရင် VIP ဆိုရင်အာရေမဆိုရဲဆိုတော့ dry zone ပေါ့ပြီးရင် VIP ဆိုရင်လည်း two privileges to buy buy ဆိုရင်လည်းတတ်တအလိုမျိုးတွေပါ toilet ဆိုရင်လည်းတတ်အဲ့လိုမျိုးကိုကျွန်တော်တို့က9000နဲ့ရောက်ပါတယ်ပြီးတော့အခု VIP package တွေလည်းရှိပါတယ်ဟုတ်ကဲ့အော်ဒါဆိုရင်တော့3000ကျွဲရာနေစတယ်လို့ပြောလို့ရတယ်။ဟုတ်3000ကျွဲရာနေစတာ။အော်ဈေးနှုန်းလေးကြီးကလည်းဒါပါပဲပြောပြောအလုံးလေးကြည့်ရှုလို့ရမယ်ပုံစံမျိုးကိုသတ်မှတ်ပြီးထားတာပေါ့နော်။တကယ်ကိုကောင်းပါတယ်။အခုဈေးနှုန်းတွေလည်းတည်ပြီးပါဝင်မဲ့သူတွေလည်းတည်ပြီးဆိုရင်နောက်တစ်ချက်အနေနဲ့ဆိုရင်ဒါလုံခြုံမှုပိုင်းကလည်းရေးကြည့်မယ်လို့ထင်ပါတယ်။ဟုတ်တယ်။အဲ့ဒါရေးကြည့်တယ်။အဲ့ဒါရေးကြည့်တယ်ဆိုတော့ဘာဖြစ်လို့ဆိုတော့ပျော်ချင်ကြတာပျော်ရာနေတချို့ဆိုလည်းအပြတ်ဆိုပြီးအဲ့လိုပုံစံတွေလည်းရှိနေတာဆိုတော့ပေါ့နော်။အဲ့တော့ကို့အနေနဲ့ဟိုစိတ်ချမှုပိုင်းကိုရီဒီ organizer တွေဘက်ကတော့ဒီလိုမျိုးစိတ်ချရတဲ့အပိုင်းတွေပေါ့နော်။ဒါကြည့်ရှုနေတဲ့ပရိသတ်တွေထဲမှာဆိုလည်းဒါမေမေတို့အန်တီတို့လည်းရှိမှာပဲလေ။ကိုယ့်ရဲ့တာတာမိမိတွေလှုပ်ဖို့အတွက်ကိုလည်းဒါစိတ်ပူနေမဲ့အပိုင်းတွေရှိရပေါ့နော်။အဲ့တော့စိတ်ချဖို့အတွက်လုံခြုံမှုပိုင်းနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးပြင်ဆင်ထားလဲဆိုတော့ဒီကြည့်ပွဲတွေမယူသွားမဲ့ပစ္စည်းတွေပေါ့နော်။အဲ့လိုမျိုးတွေအတားမြစ်ထားတာရှိလား။ဟုတ်ကဲ့ပွဲမှာမယူသွားမဲ့ပစ္စည်းဒီအန်ဒီယဖြစ်မဲ့ပစ္စည်းအရေးကြီးဆုံးလေပေါ့။အဲ့ဒါတွေကိုအကုန်လုံးကျွန်တော်တို့ဒါဘာတခုမှယူလို့မရပါဘူး။ပြီးရင်ကျွန်တော်တို့အာ security ဆိုရင်လည်းဟိုမှာအရောက်အရာနဲ့ချိန်ငါထားတာပေါ့ဒီတကွင်းလုံးအပြည့်ပေါ့။ပြီးရင်ကျွန်တော်တို့ဒီမဝင်ခင်အမှာဟိုဒီလိုမျိုးဓာတ်တွေဘာတွေပါလာမှာလို့ပြောအချွန်တွေပါ냐အဲ့ဒါကျွန်တော်တို့အကုန်လုံးစစ်ဆေးပါတယ်အဲဂိမ်းပါလေအော်အဲ့တော့တရားလေးလုတ်ပေးထားတယ်ဟိုတစ်ခါတော့ပြောမှုတယ်အခုပြောတာကလူကန်လူရေအတွက်နဲ့ပေါ့နော်ဥမာလူ900တုံးလို့ရှိရင်လုံချုံကြီးဘယ်လောက်ထပ်တုံးမလဲဆိုတော့ပုံစံမျိုးနဲ့သွားမှာပေါ့အဲ့လိုမျိုးအော်အဲ့လိုမျိုးပုံစံလည်းမဟုတ်ကျွန်တော်တို့ကဒီ queen area ကိုတွက်လိုက်ပြီပေါ့ twin queen area တက်ပြီးတော့ကျွန်တော်တို့အာဟုတ်တယ်တွက်လိုက်ပြီဒါပြီးရင်ဘယ်နေရာမှာဘယ်နေရာချမလဲပါ냐ပေါ့ဘာလို့လဲဆိုတော့တနေရာမှာဘယ်နေရာလောက်ရှိမလဲဆိုတော့ကျွန်တော်တို့ကလည်းပွဲလုံးနေကြဆိုတော့ဒီနေရာမှာဘယ်သူပုံများလဲအဲ့လိုမျိုးအဲ့တော့ကျွန်တော် security ပို့ချလို့ရတာပေါ့ဟုတ်ကဲ့ပါနောက်တစ်ခုကကိုဒီလိုမျိုးပွဲဥလာပြီဆိုလို့ရှိရင်လေဦးတို့ပုံမှန်ကြုံတွေ့ရပြဿနာဘိုက်စားတဲ့အခါမှာအဲတော်တော်ဒုက္ခရောက်တာပေါ့နော်ဟုတ်ပြီအပြင်ထွက်ပြီးတော့သွားစားမယ်ဆိုလို့ရှိရင်လေတစ်ခါပွဲထဲနေပြင်ထွက်ဖို့ထွက်ပေါ်ကပြန်ဝင်ဖို့အဲ့လိုမျိုးလှုပ်ရှုပ်တယ်ဒီတော့ထဲထဲမှာကိုတို့ဒီစားဖို့သွားဖို့နဲ့ပတ်သက်ပြီးတော့ sign တွေအဲ့လိုမျိုးဖွင့်ဖို့အစီအစဉ်တွေရောရှိသေးတယ်ဟုတ်ကဲ့ကျွန်တော်တို့အာ queen ထဲမှာကိုကျွန်တော်တို့ food court ရှိပါတယ် food court ကိုလည်း sign ကအမျိုးစုံပဲ10 sign လောက်ရှိပါတယ်ကျွန်တော်တို့အဲ့ဒါဆိုတော့ဟိုကြိုက်တာစားလို့ရတာပေါ့ဒီတစ်ခုမကြိုက်ဆိုနောက်တစ်ခုပို့ဆိုနောက်တစ်ခုပေါ့စားလိုက်တော့ bye စားလိုက်တော့စားလိုက်ဒါပြီးတော့လည်းဖြစ်ပါစေတဲ့မကြဘူးပါအောင်ကြောက်ဘူးပါအောင်ဆိုတာလေဒီလိုရမ်းဖြစ်တာပါညာဆိုတော့တိတ်မကြဘူးမကြဘူးပေါ့နော်ဘာလို့လဲဆိုတော့အကောင်လုံးကလူငယ်တွေနောက်ပို့ပပနဲ့ပြောချင်လို့လာကြတယ်ပြီးတော့ပြောပြီးတော့လည်းဒါမဲ့ပြန်သွားကြတာပါပဲဆိုတော့ဟိုဒီမိဘရဲ့အနေနဲ့ဆိုရင်လည်းရမ်းလက်စိတ်မပူပါနဲ့ဒါမဲ့ကိုယ့်ရဲ့သားသမီးတွေရောတေချာတော့မှာပေါ့နော်တေချာလေးဟိုတေချာလေးသွားကြပါပြီးတော့အုပ်စုမကွဲစီနဲ့ကိုဖွဲ့နဲ့ကိုနေတာမျိုးလေးတွေပေါ့အဲတော့ဂယုလည်းစိုက်ကြပါလူများတဲ့ခါကျတော့လူတွေဘာတွေကွဲသွားတာမျိုးလည်းဖြစ်နိုင်တယ်ပေါ့လေအဲတော့ထပ်ပြီးတော့လာကြင်ကြတဲ့ဒါသူတွေအတော်အကိုအနေနဲ့ပေါ့နော်ဟိုဘလိုမျိုးအစီအစဉ်လေးတွေထပ်လာပြီးတော့ပြောပြခြင်းတွေရှိသေးတယ်တချို့ဆိုရင်တော့လုံးဝမပြောဘဲနဲ့ဟိုအဲ့လိုမျိုးအချက်ရောက်မှ surprise ဆိုပြီးတော့လုံးလိုက်တာမျိုးရှိရဲဒါမှမဟုတ်လို့ရှိရင်အဲ့လိုမျိုးအစီအစဉ်တွေရောရှိသေးလားဟုတ်ကဲ့ surprise တွေကတော့ကျွန်တော်တို့ကတော့မရှိပါဘူးအကုန်လုံးပြထားတော့ဒုစရပြောဖို့လားဆိုတော့အကုန်လုံးဘာရှိရဘာ what's in store ဆိုတော့အကုန်လုံးပြပြီးတော့ပါပြီးရင်ကျွန်တော်တို့ special ဖြစ်တဲ့ Warzone ကspecial ဖြစ်တဲ့တစ်ခုချက်ကကျွန်တော်တို့အခု stage ကပေါ့ main stage ကမြန်မာပြည်မှာအကြီးဆုံးပဲအကြီးဆုံးဒီထက်ကြီးရလဲမရှိသေးဘူးခုဒီပြောရဲဘာလို့ဆိုကျွန်တော်တို့ရဲ့ stage ကပေ200ရှိတယ်ပြီးရင်ပေ60ကျော်ရှိတယ်ဆိုကိုထက်တိုက်ညီပါလောက်ရှိရပေါ့ stage ကဟုတ်ပြီးရင်လည်းဒီဥစ္စာကလည်းကျွန်တော်တို့ဒီ production material တွေကလည်းအကုန်လုံး world class တုံးထားပါပေါ့ပြီးရင် fireworks တွေကိုလည်းအခု Mishumi Van တွေလည်းဖောက်တယ်ပေါ့အပွဲတိုင်းဒါပေမဲ့ဒီတစ်ခေါက်ကကျွန်တော်တို့ပို့ပြီးတော့တုံးထားတယ်ဟုတ်များအဲ့ဒါကိုတကယ်မေးချင်တာအဲ့ဒါကိုနိုင်ငံတကာအစ်စ်မေပုံစံမျိုးကိုမြင်တွေ့ရမှာပေါ့နော်တကယ်လည်းရင်ခုန်မှုကောင်းပါလေလူငယ်တွေအနေနဲ့ကတော့ဒါအားလုံးလူငယ်တွေမှာကိုယ်ရင်းလူကြီးတောင်သွားချင်းပါဟုတ်တယ်အဲ့တော့ဒီပုံစံမျိုးတော့တင်တယ်ဟုတ်ဟိုသဘောကျသွားတယ်ဘာလဲဆိုတော့ stick ပုံစံပေါ့နော် stick ကိုမေးချင်တာဝေးရ stick ကဘယ်လောက်ရှိလဲပြီး lighting တွေဘယ်လိုသုံးထားတာလဲမီးတွေကဘယ်လိုပုံစံလဲအဲ့ဒါကိုမေးချင်တာဆိုတော့ကိုကကခုနကဖြေသွားတာ stick ကဒီပေ200လောက်ရှိတယ်ကိုယ်တိုင်နီးပါးလောက်ရှိတယ်ဆိုတော့ဟိုပြောရမယ်ဆိုအကြီးကြီးပဲလို့ပြောလို့ရတယ်အဲ့ထဲမှာမှဟို lighting ပေါ့နော် lighting ကလည်းတချင်းနေတဲ့ကိုကကောင်တဲ့ခါမှာ lighting ကတကယ်ကိုအရေးကြီးတယ်ဟိုမီးနေကြတယ်မီးရောင်နေကြတယ်မှာခုံပေါက်ပြီးတော့ရေတွေနဲ့လို့ပြောရမယ်ပွဲဆိုတော့ဟိုဘလို့ပုံစံမြန်မြန်ဆန်ဖြစ်အောင်လို့အခုတို့ဘက်ကအခုကြိုတင်ပြင်ဆင်နေပြီလေဘယ်လောက်ထိပြီးသွားပြီလဲအဆင်သင့်ဖြစ်နေပြီလားပေါ့နော်လာပြီးပြောရမယ်ဟုတ်ကဲ့ stage ကတော့ကျွန်တော်တို့ကတော့စောင့်နေသေးပါကျွန်တော်တို့စောက်တာ10ရက်ရှိတော့မယ်အရင်ပွဲတွေထက်တော်တော်လေးနှစ်ဆနေပါလို့ပူချတာပေါ့ကျွန်တော်တို့ဒီစင်စောက်ရတာပြီးရင်ဒီ lighting တွေဒီ
တခြားကိစ္စတွေပါကိုလည်းကျွန်တော်တို့က programming တေချာဆွဲရတာပေါ့ပြီးရင်လည်းကျွန်တော်တို့ကဒီနိုင်ငံခြားလူတွေကိုပါကိုယ်တိုင်ခေါ်ပြီးပေါ့သူတို့ programming တွေပါဆွဲခိုင်းတာပြီးရင်ကျွန်တော်တို့ကအဓိကproduction material တွေမှာဈေးကြီးဆုံးပြောရရင်တော့ဒီ laser တွေပေါ့ laser တွေဆိုရင်လည်းခေါ်မယ်အရင်ပွဲတွေထက်ကျွန်တော်တို့သုံးစားလေးစားလောက်ပုံများတယ်ဒီလိုပါဟုတ်ကဲ့ဒါရယ်နော်ဟုတ်ကဲ့ stage scene လည်းအမိုက်စားပေါ့နော်တချင်းနဲ့ခုံလာရင်တွေ့ရမယ်ဆိုတော့တကယ်လေးရင်ခုံဖို့ကောင်းပါတယ်နောက်တစ်ခုအနေနဲ့ကသိချင်တာလေးကကျတော့အချိန်ပေါ့နော်ဘယ်အချိန်ကနေစပြီးတော့ဒါဝင်ခွင့်နေရတော့မလဲပြီးတော့နောက်ဆုံးဘယ်လောက်ထိအချိန်အားဖြစ်သွားမလဲပေါ့နော်ကြိုတင်လည်းသိရှိတာဘယ်ချိန်ကြီးပြောရမလဲပေါ့နော်ဟုတ်ကဲ့ကျွန်တော်တို့ကတော့3နာရီပတ်ဝန်းကျင်လောက်ကနေစပြီးတော့အတော်ပဲစပြီးတော့ည12နာရီထိဟုတ်ကဲ့ကဲ stage ဒီ lesson သင်ဖြစ်နေပြီလက်မှတ်ဘယ်မှာဝယ်ရမလဲဆိုတာသိသွားပြီလက်မှတ်အစည်းနှုန်းလေးလည်းအကုန်လုံးသိသွားပြီဆိုတော့ထက်လောင်းမျိုးပရိသတ်တွေကိုဒီညနေဖိတ်ခေါ်ကြတာမျိုးအဲနောက်ပြီးတော့ကိုတို့ဒီသွားဝယ်လို့ရတဲ့ page လေးပါလားရှိတခါတည်းမေးဆက်ပြီးတော့ပြောပြပေးကြပါဟုတ်ကဲ့ ticket တွေပါတွေကိုအကုန်လုံး information တွေတော့အကုန်လုံးသိချင်ရင်တော့ကျွန်တော်တို့ရဲ့ Facebook တခြားလောက်သွားကြည့်ပြပါ Water Sonic မြန်မာဆိုတာပါပြီးတော့ Gentle Saturday ဆိုတော့ပွဲရတဲ့နေရောနေနေပြီဆိုတော့လည်းအကုန်လုံးဟို excited ဖြစ်စေချင်တယ်ပေါ့ဘာလို့ဆိုတော့ဒီပွဲကြီးကအင်မတန်ကြီးမားတယ်ပြီးရင်လည်းကျွန်တော်တို့ဒီရိုးစာဒုတိယတင်းချက်လိုမျိုးပုံစံဆိုတော့အကုန်လုံးလာရောက်ပါလို့ဖိတ်ခေါ်ချင်ပါတယ်ဟုတ်ကဲ့ပါရှင်ကျေးဇူးများတူပါကျေးဇူးများတူပါဟုတ်ကဲ့ပရိသတ်တွေအနေနဲ့လည်းပေါ့နော်တကယ်ကိုပြပြပွားပွားသွားပြီးတော့ဆင်နွှဲရမယ့်ပွဲဆိုတော့ကိုယ်တိုင်ပါဝင်ဆင်နွှဲရင်းနဲ့ပြပြရှင်ရှင်နဲ့ပြီးဆုံးခဲ့ပါပြီးသားလို့ရှိရင်လည်းဝတ်ပုံလေးလည်းတွေ့ရမှာပါနော်ဒီလိုတော်တော်များများပြောနေပါဆိုဆိုရှယ်မီဒီယာမှာအဲ့လိုမျိုးနေဆိုလို့ရှိရင်ပုံတင်ကြိုင်းတက်လာအော်ငါတို့ရောက်နေပြီပြောစရာကြီးဆိုတာမျိုးပေါ့နော်ဒီတော့ဒီ break ဟာဆိုလို့ရှိရင်တော့ပရိသတ်တွေအားလုံးအတွက်အချိန်ပေးပြီးတော့မှ Water Sonic နဲ့ပတ်သက်ပြီးတော့မြင်မြန်ပြီးခဲ့တာဖြစ်ပါတယ်နော်